အားလုံးပဲမင်္ဂလာပါ။ကဲကျွန်တော်တို့ဒီနေ့ကြည့်မယ့်ဗီဒီယိုကတော့အရေးကြီးတယ်ဆိုတော့အဆုံးထိကျွန်တော်နဲ့အတူတူကြည့်ပေးပါလို့ပထမဆုံးတောင်းဆိုချင်ပါတယ်။အခုချိန်ထိကျွန်တော် channel ကိုအားပေးနေတဲ့တုံရချင်းတွေမြို့ချစ်စိတ်ချတဲ့ပြည်သူပြည်သားတုံရချင်းတွေအားလုံးကိုကျွန်တော်ဒီကနေ့ကျေးဇူးများချင်ပါတယ်လို့ပထမဆုံးပြောဆိုချင်ပါတယ်။နောက်ဆုံးမှာကျွန်တော်တို့အရေးကြီးသတင်းပေါ့နော်။မြန်မာပြည်မှာရှိတဲ့လူတွေအားလုံးတိဖို့လူတဲ့စကားတွေကိုကျွန်တော်တို့ကြားရမှာဖြစ်ပါတယ်။ပွေးကြီးပွေးကောင်းလာတော့မယ်အတွက်ဒါကြောင့်နောက်ဆုံးဗီဒီယိုထိကြည့်ပေးပါလို့เนาะကဲဒါဆိုစပြီမင်္ဂလာပါ4ရက်10လ2023ရက်နေ့ပေါ့เนาะအဲ KNDS စီရီယံဌာနကိုလက်နက်နှစ်လက်နဲ့အတူစီရီယံဝင်လာတဲ့ရဲဘော်တယောက်ကိုနည်းနည်းလေးဗီဒါအသွားအင်တာဗျူးကြည့်လို့ပါဒါကဗီဒါရဲ့တက်တော်အကောင့်ပါမင်္ဂလာပါအကိုရဲ့အသက်လေးရယ်နာမည်လေးရယ်ဟိုပါပေါ့ဟိုထွက်လာတဲ့တန်ရင်းလေးရယ်ပေါ့ပါလာတဲ့လက်နက်အမျိုးအစားလေးရယ်လीတစ်ချက်ဟုတ်ပြပြပေးပါလားနော်အကိုရဲ့အသက်လေးနဲ့နာမည်လေးတစ်ချက်မိတ်ဆက်ပေးပါလားကောအသက်ကတော့16နှစ်ပေါ့နာမည်ကတော့ပြည့်စုံပြည့်ဝတော့ပေါ့အကိုထက်လာတဲ့တက်နာမည်လေးရောတက်နာမည်ကခမရ953ဟုတ်ကဲ့ဟိုပါလာတဲ့လက်နဲ့အမျိုးအစားလေးနဲ့ဘယ်နှလက်ဆိုတာလေးလည်းတစ်ချက်ပြပြပေးပါလားကောဒီကတော့နှစ်လက်ပေါ့ဟောအမေ3တလက်ရယ်ခွန်9တလက်ရယ်ဟောနှစ်လက်ပေါ့ဟုတ်ကဲ့ဟိုအချားကြီးတွေပါတယ်အချားပစ္စည်းတွေရောပါပါသေးလဲကြည့်ကြတော့200ကျော်200နဲ့800ပါကြည်ပေါက်လေးပေါက်ဥကွေးမင်းတခုအကိုထွက်လာတဲ့ရက်ဆွဲလေးဒီမှတ်မိလားမသိရက်ဆွဲရတော့ဘယ်မှမမိတော့လာရောရက်ကတော့ချစ်လာပိုင်းနေမှာပေါ့ရက်ကတော့မမိတော့ဟာအကိုပေါ့တော့ဒီစီဒီယန်ဌာနကိုရောက်ပြီးစီဒီယန်ဝင်ပြီးရက်ထပ်ပါတော့ရှေ့ဘာတက်လို့ခုကြည့်ရတာရှေ့တော့စီဒီယန်လောက်ပြီးတိုက်ပွဲဝင်မယ်လို့ဟိုအကူပေါ့နော်ဒီတချို့နိုင်ငံသားသွားဖို့ CDN ဝင်ပြီးရင်ပေါ့နိုင်ငံသားသွားပြီးအလုပ်လုပ်တာတို့နေထိုင်တာတို့ရှိရပေါ့နော်ညီအစ်ကိုနဲ့ကြတော့ရှိပါထိုင်းတော့သွားရှင်ဩဟုတ်ကဲ့ဒီဩဟုတ်ကဲ့တကယ်လို့အလုပ်ရှာပေးမယ်ဆိုရင်ထိုင်းမှာအလုပ်ရမယ်ဆိုရင်အကူသွားရှင်နဲ့ပေါ့နော်မသွားခင်ဆက်ကြဆိုရင်ရောဒီမှာတော်လန်ရေးဆက်တိုက်ပွဲတွေပါတွေမှာဝင်ဖို့ season ရှိတယ်ရှိပါမသွားခင်ရှင်ဩဟုတ်ကဲ့အဲ့တော့ညီကြံခဲ့တဲ့ဒီရဲဘော်တွေဟူပေါ့ဟိုကိုတက်ရင်မှာပေါ့เนาะအခုကြံခဲ့တဲ့ကိုရဲ့တငယ်ချင်းတွေရဲဘော်တွေပေါ့เนาะအဲ့လိုမျိုးတွေကိုကောဘာပြောချင်းလဲဆက်လာပြောတတ်ဦးတော့သူတို့ဒီလိုလာစေဟာဟုတ်ကဲ့ဟိုညီကနောက်ပြီးတော့ဟိုဗာလဲကိုမှာကြတော့တက်မှာကြောင်ညီကဗာအလုပ်လုပ်ဘယ်ဘလူနေရာမှာတာဝန်ထမ်းဆောင်လဲတိုက်ခိုက်ရေးတစ်ခုပဲလားတိုက်ခိုက်ရေးတစ်ခုပဲတက်မှာအော်ဟုတ်ကဲ့ဟိုတနက်တည်းလေးယူလာတာနှစ်လက်လုံးညီကန်ရတာလားဘလူးတနက်ယူလာခဲ့တာတနက်ကတော့ဟာဒုတိယတနက်ပေါ့ကြိုက်တယ်ကွာနော်ကြိုက်ဂိမ်းမှာထားတာရေယူလာခဲ့တာပေါ့ကောင်းပါတယ်အမှန်တော့အများကြီးယူလာလိုက်လို့ပိုကောင်းတာပဲနော်တည်နိုင်လေဟုတ်ကဲ့ဒါခမ930ကကိုပြေဖြုတ်ပြေစုံကိုပြေစုံဖြူဝေဖြစ်ပါတယ်ဒါပဲဟို CDN ဌာနကိုရောက်ရှိလာတာပေါ့เนาะဟုတ်ကဲ့နောက်ထပ်လဲ CDN ဝင်နိုင်ကြပါစေလာကြပါစေလို့ကျွန်တော်ဘက်ကအမြဲတမ်းလက်ကမ်းကြိုဆိုနေပါတယ်လို့ကျေးဇူးတင်ပါတယ်ကဲပထမဆုံးစစ်ခွေးတွေเนาะခင်ဗျားတို့ PDF တွေလေးဝင်နေဆိုတဲ့စကားတွေခင်ဗျားတို့ပတ်ဆက်ကိုပိတ်ထားလိုက်တော့โอเคပထမဆုံးတော့ဒီမှာသဘောကျတာကเนาะသူတက်ချက်ကြီးတနက်နဲ့တူလေးဝင်သွားတယ်ကောစိတ်သွားတယ်ကောเนาะအခုဒီ beta ကပြီးနေပြီးတော့မှစိတ်တလို့ဝင်ထွက်ပြီเนาะနေပြီးတော့မှရှိတဲ့ secret တွေတတိထချက်ကျွန်တော်ဒီသူတို့အထုတ်ဝင်လောက်ထားတဲ့ video တွေမတင်ထားလို့เนาะမကြိုက်ခင်ဗျားတို့ကျုပ်ပါသွားတော့ပါကျွန်တော်တို့ဒီနေ့ကြည့်တဲ့ video တွေကတတင်းကောင်းတွေပါเนาะနောက်ထပ်လာမဲ့ video တွေ video လည်းတတင်းကောင်းပဲโอเคပါစကြမယ်ကျွန်တော် CDN ဌာနကိုလက်နက်နဲ့အတူ CDN ဝင်လာတဲ့ရေဘော်တယောက်ကိုပေါ့เนาะ interview လေးတစ်ချက်သွားကြည့်မယ်ပေါ့အခုညီဒီကိုရောက်နေတဲ့အချိန်မှာပေါ့เนาะညီရဲ့ဟိုနာမည်လေးရဲ့အသက်လေးရဲ့တစ်ချက်မိတ်ဆက်ပေးပါဟောကျွန်တော်နာမည်ကနေအောင်ဗျအသက်ကတော့20နှစ်ဟိုဘောင်ထွက်လာတဲ့တက်ကတော့93တက်အခုကတော့အခုဒီထဲကိုရောက်လာပြီးတဲ့နောက်ပိုင်းပေါ့နော်အဆင်ပြေမှုတွေရှိမရှိရဲ့ဟိုထဲနဲ့ကွာခြားမှုတွေတစ်ချက်ပြသပေးပါစစ်တက်ထဲမှာနေရတဲ့ဒီမှာစီရန်ဌာနမှာနေရတာနဲ့တော့အများကြီးကွာခြားရတာကျွန်တော်တို့ဘယ်လိုပြောမလဲဟိုမှာကတော့ချုပ်ချယ်ဒါချုပ်ချယ်ဟိုသွားမယ်ဆိုလို့များဒီသွားမယ်ဆိုလို့များအဲ့လိုဘလို့ပဲတော်တော်အကုန်ပြောသွားနေတာဘလို့ပြောစိတ်ကစိတ်ညစ်တယ်ဗျဘလို့မှหนีလို့မရအောင်အဲ့လိုမျိုးရှိဒီမှာကတော့ကိုလွတ်လွတ်လပ်လပ်หนีလို့ရတယ်ဘလို့ကို
ကိုဘာလုပ်ချင်းလဲကိုလုပ်ပေးမယ်ဘယ်လိုပဲပြောပြောတယ်လုပ်ပေးမယ်တကယ်လည်းလုပ်ပေးပါတယ်သူတို့ပြောတဲ့အတိုင်းအမှန်ကတကယ်လုပ်ပေးတယ်အခုဒါဆိုလို့ရှိရင်အခု၈ဆက်ပြီးတော့တော်လှန်ရေးနဲ့ပဲဆက်သွားမှာပြပါတို့အခြားနိုင်ငံတို့မှာလောက်သွားလို့ပုံရချက်ရှိကျွန်တော်ကတော့တော်လှန်ရေးနဲ့ပဲဆက်သွားဖို့ရှိတယ်တခြားနိုင်ငံသွားဖို့ဆိုတော့စီစီမရှိဘူးချိန်တယ်ကွာအဲ့ဒါရင်လမ်းမှာအခက်အခဲလေးနေနေပါပါပြပြပေးပါလားဒီလိုမရောက်ခင်ဆက်ကြဟုတ်ဟုတ်ကျွန်တော်ငါတို့တိကထွက်လာတဲ့အချိန်မှာတော့ကျွန်တော်တို့ဘယ်လိုပြောလဲလမ်းခီးတစ်ချောက်မှာတော့ရွာတဲ့ဝင်သွားတယ်ရွာတဲ့ဝင်သွားတယ်ကျွန်တော်ရွာလဲဖြတ်သွားတော့ရွာလဲဖြတ်သွားတော့အမှအဲ့ရွာဥက္ကဋ္ဌလားဘာလားတော့မသိဘူးပေါ့ကျွန်တော်လည်းချိန်ဆက်မရှိတော့ကျွန်တော်လိုက်ခေါ်ရဲ့ဘူကြီးဘူကြီးရဲ့ဘယ်သွားမှာတော့လိုက်ပို့ပေးမယ်လေတဲ့ကျွန်တော်ကဘယ်လိုပြောဘယ်လိုပြောလိုက်ရတော့ကျွန်တော်ကဘယ်လိုပြောဒီဒီနားတွေပဲကိုသူတို့လည်းစစ်ခွေးနဲ့ပေါင်းတယ်တင်လို့ကျွန်တော်လည်းမပြောရဲဘူးပေါ့အဲ့လိုဆိုတော့ကျမ်းပဲသွားနေကိုအပေါ်ရောက်မှကျွန်တော်အဲတနက်အပေါ်ဖောက်ပြီးတော့ညီရက်တဲ့အဲ့လိုပြောမှအဲ့လိုခေါ်လာခဲ့တာပေါ့အဲ့ဒါဟုတ်တခြားတော့အခက်အခဲတွေတိတ်မရှိခဲ့ဘူးပေါ့အခုလက်ရှိပေါ့နော်ညီဘာပြောချင်သေးလဲတခြားရဲဘော်တွေပြန်ခဲ့တဲ့ရဲတခြားရဲဘော်တွေတော့လာခဲ့ပါလို့ကျွန်တော်တို့ဖိတ်ခေါ်တယ်ကျွန်တော်ညီကိုတွေဘယ်လိုပြောမှာကျွန်တော်တို့တပတ်ဆင်တဲ့ညီကိုကိုဆိုကိုလို့လာခေါ်ချင်တယ်ကျွန်တော်ကဘယ်လိုပြောမှာသူတို့ကစိတ်ကြီးနေဘယ်သူမှလည်းမနေချင်တော့သူတို့စပူဆိုကျွန်တော်ထပ်ဆူတဲ့ကောင်းနေချင်ပဲအဲ့ဒီကျူတာမဲ့ပြီးဖို့လမ်းပေါက်ကအရှင်မပြီလို့အဲ့လိုအဲ့ဒါရှိလို့ပြီးဖို့လမ်းပေါက်ကခက်နေလို့ပေါ့နော်ဟုတ်တယ်စစ်တထဲမှာအာလူကောင်းတွေအများကြီးရှိတယ်အခုထွက်လာတဲ့ကလေးတွေနော်ကလေးတွေပဲရှိသေးတယ်လူကောင်းတွေကအာလူစိတ်ရှိတယ်နော်လူစိတ်ရှိတယ်အဲ့လိုလူတွေကိုကျွန်တော်အားရတယ်ပြီးတော့ဆိုကျွန်တော်တို့နိုင်ငံအတွက်အသုံးဝင်တဲ့လူတွေနော်ကျွန်တော်တို့အောင်ပွင့်ရတဲ့ချိန်မှာဒီကောင်တွေကကျွန်တော်တို့တက်မတော်အတွက်တောင်းရမယ့်လူတွေသူတို့စိတ်ဓာတ်လေးကိုကြည့်ချနောက်ဆုံးဗီဒီယိုကတော့ကျွန်တော်တို့မြန်မာနိုင်ငံမှာနေထိုင်တဲ့ B2B သားများအားလုံးကြည့်တဲ့ဗီဒီယိုဖြစ်ပါတယ်ဒါကြောင့်အားလုံးမသိတဲ့လူတွေကိုလည်းပြောပေးကြပါလို့တောင်းဆိုချင်ပါတယ်အခုဒီဒေါ်လာရေးမှာကျွန်တော်တို့စကန်သိန်းတိုက်ပွဲတွေလာနေပြီကျွန်တော်တို့သိမ်းနေပြီမြို့ပြတိုက်ပွဲတွေပေါ်ဆောင်နေပြီလို့ကျွန်တော်တို့ကပြောနေအလကားပြောနေရမှာလို့ဒါမိဘပြည်သူများအထူးသဖြင့်ကျွန်တော်တို့မှာကြားချင်တာကလက်ရှိအာနာယူမဲအောင်လိုင်းစစ်တပ်စစ်ခွေးများနဲ့ဝေးရုံနေနော်စစ်တပ်စကန်နဲ့အခုစစ်ခွေးစကန်နဲ့ဝေးရုံနေကြပါလို့ကျွန်တော်တို့ကတော့အထူးမြတ်တာရက်ခံတောင်းဆိုရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုလက်ရှိဖြစ်ခဲ့တဲ့ကချင်ပြည်နယ်ဖားကန့်ဒီဆိုင်တော့မှာဆိုရင်ကျွန်တော်တို့ကဒီစစ်ခွေးစစ်တပ်ကိုကျွန်တော်တို့စစ်ပွဲဖြစ်နေတဲ့အချိန်မှာပြစ်မလို့လုပ်တဲ့အခါကြတော့နော်ပြည်သူတွေရှိသည့်အတွက်ကျွန်တော်တို့ဟာစစ်ပွဲကိုရပ်ခဲ့ရတယ်ဒီခွေးတွေကိုမြန်မာလျက်နဲ့ကျွန်တော်တို့မပြစ်ခဲ့ရဘူးဒါတွေကကျွန်တော်တို့ရဲ့အခက်ခဲဆုံးကာလလို့ကျွန်တော်တို့ကပြောရမှာဘယ်နေရာမှာပဲဆိုဆိုဘယ်ဒေသမှာပဲဆိုဆိုကျွန်တော်တို့ကပြည်သူငယ်ရင်းငယ်ရင်းပြည်သူတွေကဘာလို့လိုချင်တာလဲအာဏာရှင်ကြဆုံးတာကိုအာဏာရှင်ကြဆုံးတာကိုလိုချင်ရင်ကျွန်တော်တို့ညွန်ကြားထားတဲ့ဒီလမ်းညွန်မှုအောက်မှာနေပေးပါလို့လဲကျွန်တော်တို့ကမြစ်တာရက်ခံအပ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုတိုက်နေတဲ့တိုက်ပွဲဒီကျွန်တော်တို့ကပြည်သူတွေရှိရင်ပြည်သူတွေကိုကုလုံးလောက်ထားရင်ကျွန်တော်တို့ကဘလို့မှစစ်ခွေးကိုကျွန်တော်ဒီအာဏာရှင်ကိုကျွန်တော်တို့ကပြစ်လို့ခတ်လို့တိုက်လို့မရဘူး။ကျွန်တော်တို့ကခွေးမျိုးဖြုတ်ချင်တာ။ဒါပြည်သူတွေအတွက်တိုင်းပြည်နဲ့ပြည်သူလူထုအတွက်ကျွန်တော်တို့အမှန်တရားတွေတိုင်းသားခွင့်ရေးတွေကျွန်တော်တို့ပြန်ရအောင်ကျွန်တော်တို့ကအသက်တွေဘဝတွေကိုကြိုးတွေပေးပြီးစွန့်လွတ်စွန့်စားခြင်းနဲ့ကျွန်တော်တို့ကဒီတိုက်ပွဲတွေကိုတိုက်ဖော်ဆောင်နေရတာဖြစ်တယ်။အခုတော့ကျွန်တော်တို့တိုက်ပွဲတိုက်နေပြီဆိုရင်ပြည်သူတွေကကိုထွက်ကြည့်တဲ့လူနဲ့เนาะမဆောင်ပေးဘဲနဲ့ဒီတိုင်းနေတဲ့လူနဲ့ဆိုစစ်ခွေးတွေကသူတို့ရဲ့ပြည်ရဲ့မှာပြည်သူကိုကာပါလုပ်ထားပြီးသားဟုတ်ဟုတ်เนาะပြည်သူကိုကျွန်တော်တို့ဖမ်းဆီးခေါ်ဆောင်ပြီးမှအရှိအနေလူသားတိုင်းလုပ်ထားပြီးသားဒါခင်ဗျားတို့သိအောင်ကျွန်တော်တို့ကပြောထားရမယ်မသိတဲ့လူတွေရောသိတဲ့လူတွေရောကျွန်တော်တို့ကအခုတပ်ပေါ်တပ်ပေါ်ကျွန်တော်တို့ကခေါ်ဆောင်ခြင်းပြီးဆိုရင်ဒီအခုပြည်သူတွေပါသလားကျွန်တော်တို့ပြည်သူတွေရှိသလားပြည်သူတွေအသက်အိုးအိမ်ကျွန်တော်တို့ကဆုံးရှုံးမှာပူပြီးအတွက်နော်ကျွန်တော်တို့ဟာမလို့အဖဲနဲ့ကျွန်တော်တို့ကစစ်ခွေးတွေရှိရင်ပြည်သူတွေမှမှဆိုလို့ကျွန်တော်တို့ကမပစ်ခရတဲ့ပွဲတွေစစ်ပွဲကိုမပေါ်ဆောင်ရတယ်အများကြီးနော်ပြည်သူတွေဘက်ကလည်းကျွန်တော်တို့ဆိုလို့ကျင်တာစစ်ခွေးတွေရှိပြီးနော်စစ်တပ်စစ်ခွေးစခန်းတွေနဲ့နှီးပြီးဆိုရင်အဝေးဆုံးကိုချောင်ပေးပါဒါအထူးသဖြင့်ကျွန်တော်တို့မှာကြားကျင်တယ်နော်အခုကျွန်တော်တို့ဒီအာဏာရှင်စနစ်ဟာအခုဟိုတုန်းကတော့ဂျန်သူကိုတိုက်ချင်ရင်သူတို့ဟာတောထဲကိုသွားမှသူတို့တိုက်ရတယ်စစ်ခွေးတွေအခုကသူတို့ကိုကျွန်တော်တို့ကသွားတိုက်နေပြီမြို့ပြတိုက်ပွဲတွေလာနေပြီဒါပြည်သူတို့အထူးသဖြင့်ကျွန်တော်တို့မှာကြားကျင်တယ်နော်အဲ့ဒီတော့ပြည်သူတွေမလိုအပ်ဖက်အသက်မဆုံးရှုံးအောင်အသက်အိုးအိမ်စီးစိမ်တွေကိုကျွန်တော်တို့မဆုံးရှုံးရအောင်ကျွန်တော်တို့ကအငြင်းတမ်းပြောနေရခြင်းဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ပြောနေတာကဂျင်းလားဗဒင်းလားဆိုတာခင်ဗျားတို့ဒါအခုလက်ရှိလိုင်းပေါ်မှာလည်းအငြင်းတမ်းပါနေပြီကအဲ့ဒီဗဒင်းတွေကနော်ခင်ဗျားတို့သိထားဖို့
အဲ့တော့ပြည်သူများစစ်ခွေးစစ်တပ်စစ်ခွေးစခန်းနေနဲ့အဝေးဆုံးနေရာမှာနေသေးကြဖို့ကျွန်တော်တို့မြစ်တာရခန့်အပ်ပါတယ်အရေးတော်ပုံအောင်ရအောင်နေပါပြီကဲကျွန်တော်တစ်ခုလောက်ပြောချင်တယ်နော်ဆုံးထိပ်ကြည့်ပေးပါလို့အခုဖားကတ်မှာအာ3ရက်လောက်ပဲကြာသေးတယ်အာစစ်ခွေးဖက်ကပြောတာပေါ့နော်ဖားကတ်မှာ PDF တွေကကြောင်တက်တဲ့လူတွေကိုတက်ဖို့ပစ်ဖို့လောက်နေလို့ကြောင်တက်တဲ့လူတွေအားလုံးကိုပြီးနေကြတယ်ဆိုတဲ့သတင်းကိုကြားပြီလားမသိဘူးဒါတွေက PDF တွေပက်တာမဟုတ်ဘူးအမှန်ဆိုရင်တော့PDF နဲ့ဒီစစ်ခွေးတွေကပစ်တဲ့အချိန်မှာအကြောင်းသူအကြောင်းသားတွေကိုပြီးနေတာဖြစ်တာအဲ့ဒါကို PDF တွေကပစ်တယ်လို့ပြောကြတာအဲ့ဒါပထမအကွက်ကျွန်တော်ပြောချင်တာဖြစ်ပါတယ်ဒါကြောင့်သူတို့ပြောတဲ့အတိုင်းပြည်သူဖက်ကနဲ့စစ်ခွေးရှိတဲ့နေရာကနဲ့ထွက်ခွာပေးကြပါနော်သူတို့ PDF တွေကမြုပ်ထင်းဝင်တဲ့အချိန်မှာပြည်သူကိုမတေးဆဲချင်ဘူးပေါ့နော်အဲ့ဒါကြောင့်သူတို့ကပြည်သူစီမှာသတင်းလာပြောနေတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီသတင်းကိုကြားတဲ့လူတိုင်းတွင်ချင်းတွေကိုလည်းပြောပေးကြပါ sharing လုပ်ပေးကြပါလို့ဟုတ်ကဲ့ပါကျွန်တော်တို့အရေးတော့ပုံအောင်နေပါပြီကျွန်တော်တို့ရေးပေါ်တွင်မြုပ်ထင်းမှာဝင်နေပါပြီเนาะစိတ်တလူထွက်ဝင်နေကြပါပြီလို့เนาะအဲ့ဒါကိုသတင်းလာပြောချင်တာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်